fashion design နဲ့ fashion marketing ဘိုင်းမှာတော်တော်လေးရည်ပန်းစားနေတဲ့ Raffles International College ကိုကျွန်တော်အခုရောက်နေပါပြီဆိုတော့ fashion design နဲ့ marketing ဘိုင်းမှာစိတ်ဝင်စားတဲ့သူတွေအတွက်ကျွန်တော်ဒီနေ့ Raffles ထိုးလေးလုပ်ထားပါတယ်ဆိုတော့ဒီနေ့ထိုးလေးကိုအတူလိုက်ကြည့်ခဲ့ပါဦး Let's go Welcome to Raffles International Collegeကျွန်တော်အခုစာသင်ခန်းတစ်ခန်းဝင်ပြရပါတော့ဆိုတော့ဒီမှာကသူတို့ design pattern drafting တွေလုပ်ကြတာပေါ့နော်ဆိုတော့အထက်မှာတက်ကြည့်ကြည့်အောင်ဆိုတော့အခုကသူတို့အတန်းလည်းရှိနေတယ်ဆိုတော့ဒီမှာကဆရာမနေပြီးတော့မှသူတို့တယောက်ချင်းစီကိုပေါ့နော်တေချာလေးဘယ်လိုများဘယ်နာလို့လဲဘယ်နာလေးဘယ်လိုလုပ်မလဲပေါ့နော်အဲ့လိုရှင်းပြနေတာလေးတွေ့ရပါတယ်ဆိုတော့ဒီမှာကသူတို့ drafting တွေလုပ်တယ်သူတို့ design တွေကိုဒီမှာအကျန်းပေါ့နော်ဒီမှာအကောင့်ထဲပေါ်ကြတဲ့နေရာလေးပါလို့မှတ်ပါတယ် swing machine တွေရှိတဲ့စာသင်ခန်းတစ်ခန်းထည့်ရောက်နေတယ်ဆိုတော့ဒီမှာတော့သူတို့ကိုယ်တိုင်လက်တွေ့ပေါ့နော်ချုပ်နေကြတွေ့ရတယ်ပြီးတော့ဒီမှာသုံးထားတဲ့ set တွေကကျွန်တော်တို့ပုံမှန်အိမ်မှာသုံးတဲ့ set လိုမျိုးမဟုတ်ဘူးเนาะသူတကယ် industry မှာသုံးတဲ့ set မျိုးစားတွေကိုသူတို့သုံးထားတယ်လည်းတွေ့ရတယ်ဆိုတော့ဒီအခန်းမှာတော့တွေ့ရပါတယ်ဒီမှာကျောင်းသားတွေသူတို့တက်တွေ့ဆင်နေကြတာပေါ့เนาะအဲဒီတွေ့ရပါတယ် in method or like teaching experience the student will get from the Raffles okay so all of our lecturers are industry professional right so we started out in the industry and then we teach at the same time So what the student get is not from the textbook. They get it from real life experience. So that's which is really good for design students because they want to know that their teacher is also designers and the teacher also work. Their teacher also have other jobs. Okay. You know. So that's one thing. Our teaching methodology is very different from other college and uni. Is that, for example, in what we usually when you go to school, you know there's a theory class and there's a practical class, right? So the theory class you can fall asleep very easily. But all theory class, we make sure that they walk away with something physical. Theory class and practical class have to be together, and practical class and theory have to be together. You cannot separate the two. Yeah, of course. Right? So that's our methodology that we want to make sure that we are different than other college when it comes to that. Practical လုပ်တဲ့နေရာရောက်နေတာပေါ့နော်ဆိုတော့တော်တော်များများကဟိုဘက်အခန်းမှာကျတော့သူတို့ဆရာမနဲ့အတူတင်ကြရတယ်ပေါ့နော်ကျောင်းသားရဲ့တကယ်လက်တွေ့လာဆင်းတဲ့အခါကျတော့ဒီအခန်းကိုလာပြီးတော့ဆင်းကြရတယ်ဆိုတော့ဒီမှာသူတို့လိုအပ်တဲ့ practical တဲ့လိုအပ်တဲ့အကောလုံးစက်ပစ္စည်းတွေပြီးတော့သူတို့လုပ်ထားတဲ့အရင်ကျောင်းသားတွေလုပ်သွားတဲ့ဒီလက်ရာတွေလည်းအများကြီးတွေ့ရတယ်ပေါ့နော်ဆိုတော့ဒါကသူတို့ practical main လုပ်တဲ့အခန်းလေးပါ auditorium room တွေရောက်နေတာပါဆိုတော့ဒီမှာကသူတို့ event တွေ special event တွေပြီး seminar တွေပေါ့နော်ပွဲတွေပါလုပ်တဲ့ခါကျရင်လည်းဒီမှာလာပြီးတော့လုပ်ကြရတယ်ဆိုတော့အခန်းကတော့auditorium ဆိုတော့တခြား class room တွေနဲ့ရှင်တော့အများကြီးပိုကျယ်တယ်ပေါ့နော်ဆိုတော့ဒီမှာပွဲတော်တော်များလုပ်ကြတဲ့ခန်းလေးပါလို့ညီမဒီမှာ fashion design တက်နေတာပေါ့နော်ဆိုတော့ဒီမှာရတဲ့ learning experience နဲ့ပတ်သက်ပြီးတော့ဒီမှာ link ပြောပြပါဦးဒီမှာကညီမ sewing ရယ် drafting ရယ် draping ရယ်တင်ရပါတော့ဆရာရဲ့တယောက်စီတင်ပြီး drawing လည်းတင်ရတယ်ဆရာရဲ့ဒေချာတင်ပြီးရဲ့အပြင်အခုကြည့်နေရတယ်ဆိုလို့ရှိရင်တားစုလိုဖြစ်နေတာပေါ့နော်ညီမကအဝေးရောက်နေရဆိုတော့ဆရာအပြင်ညီမလိုလည်းလိုက်ပြီးတော့ထင်နေတယ်တင်ပြီးရတော့တော်တော်ကောင်းပါတယ်1 by 1group နဲ့တင်ရတယ်ဆိုတော့တယောက်ချင်းစီလိုက်ပြီးတော့ table light တင်ပေးရဆိုတော့ဒီကျောင်းမှာတက်ရတဲ့ခါမှာပေါ့နော်အတန်းထဲကလူတွေမကောက်ဘူးပေါ့နော်ဒီကျောင်းမှာရှိတဲ့တငယ်ချင်းတွေပြီးတော့ဒါမှမဟုတ်ဒီ campus life ပေါ့နော်ဆိုတော့အဲ့လေးလည်းပြပြပေးပါဒီ campus life environment ညကျတော့သူကအခုကိုရောက်နေတဲ့ကျောင်းကလည်း fashion school ဆိုတော့ကွာများတော့အပြင်ဝတ်စားစင်ရင်တဲ့ပုံစံတွေကလည်းအကုန်လုံးက fashionable ဖြစ်ကြရပေါ့နော်အားနဲ့လည်းကိုလည်းအရန်ကြည့်ရအရန်ဟိုပျော်ရပေါ့နော်ပြီးလို့ရှိရင်ဒီဘေးပတ်ဝန်းကျင်ကတစ်ပင်တွေအရန်များတယ်ဆိုတော့ရာသီဥတုလည်းကောင်းတယ်ပေါ့ဟုတ်ကျွန်တော်အခုရောက်နေရတော့ဒီ interior design student တွေအတွက် practical ဆင်းရတဲ့ workshop အခန်းကိုရောက်နေတာပေါ့နော်ဆိုတော့ဒီမှာပြရတဲ့အတိုင်းဒီမှာ lot တွေရှိတယ်တူတွေရှိတယ်ဆိုတော့သူတို့တကယ် workshop လုပ်ဖို့အတွက်လိုအပ်တဲ့ပစ္စည်းတွေအကုန်လုံးဒီမှာရှိရပေါ့နော်ဆိုတော့ဒီကျောင်းသားတွေကလည်းသူတို့ရဲ့ဒီ design တွေကိုပေါ့နော်တကယ်လက်တွေ့လုပ်တဲ့ခါကျတော့ဒီအခန်းမှာပဲလာလုပ်ကြတာပေါ့နော်ဆိုတော့ကြီးပါပစ္စည်းတော်တော်စုံတယ်ကြည့်ရမှာဆိုဒီတိုင်းလှုပ်ထားတော့လေနည်းနည်းပေပွားသလိုတော့ဖြစ်တယ်ဒါသူတို့ရဲ့တကယ် practical လုပ်ထားရဲဆိုတာလည်းမြင်တွေ့ရတယ်ပေါ့နော်ကဲပါFair library ကျွန်တော်ရောက်နေပါတယ်ဆိုတော့ဒီမှာကသူတို့စာအုပ်ငါလို့ရတာရှိတယ်ဒီမှာတော့တော်တော်များများအင်္ဂလိပ်စာအုပ်တွေကျွန်တော်တွေ့ရတယ်ပေါ့နော်ပြီးတော့ဒီဘက်မှာစာထိုင်လုပ်ရတဲ့နေရာရှိတယ်ပြီးတော့အနောက်ဘက်မှာဆိုရင်ကိုယ်ပိုင်စပွဲလေးနဲ့စာလုပ်နေရတွေ့ရတယ်ပေါ့နော်ဆိုတော့ဒီ library ကတော့နှစ်ထပ်ရှိတယ်ဆိုတော့ဒီအောက်မှာကျတော့ဒီ public လိုမျိုးပေါ့နော်အကုန်လုံးထိုင်လို့ရတယ်အပေါ်မှာကျတော့သူတို့ private room တွေရှိရပေါ့နော်ဆိုတော့ကျွန်တော်အပေါ်လည်းအခုလည်းပြပေးမယ်ဗျအခု library ပေါ်ထပ်မှာကဒီ private room တွေရှိရပေါ့နော်ဆိုတော့အဓိကကတော့သူတို့ meeting တွေလုပ်တဲ့အခါ discussion တွေလုပ်တဲ့အခါကျရင်တည်တံ့လာလို့ဖို့အတွက် private room ထားပေးတာတွေ့ရတယ်ပြီးတော့ဘက်ချမ်းမှာလည်း book chat တွေရှိတယ်အမှလည်းစောင်းတွေအများကြီးတွေ့ရတယ်ပေါ့နော်ဆိုတော့ဒါကတော့ library ရဲ့အပေါ်ထပ်ဖြစ်ပါတယ်
အခုရောက်နေတဲ့နေရာကတော့ဒီ student service တွေလုပ်ပေးတဲ့နေရာပေါ့နော်ဒီမှာ student နဲ့ပတ်သက်တဲ့ document တွေတခြားဘာမှဆိုပေါ့နော် payment ဘာတွေစအကုန်လုံးဒီမှာလာပြီးတော့မှလုပ်လို့ရတယ်ပြီးတော့ဒီဘက်ချမ်းမှာဆိုရင်လည်းသူတို့ private room တွေရှိရပါတော့အမှ education နဲ့ပတ်သက်တဲ့ consulting တွေလုပ်တဲ့ခါတွေဒါမှမဟုတ်ကိုက mental health နဲ့ပတ်သက်ပြီးတော့ support လုပ်တဲ့ခါကျရင်ဒီမှာလာပြီးတော့ appointment လုပ်ပြီးတော့သူတို့ကူညီပေးတယ်ပေါ့နော်ဆိုတော့ဒါကတော့ student service တွေလုပ်ပေးတဲ့နေရာပေါ့နော် cafeteria ရောက်နေရပေါ့နော်ပြောမှဆို compound ground area ပေါ့ဆိုတော့ဒီမှာကကန်တင်းလိုမျိုးပဲဆိုတော့ဒီမှာ coffee ဘာလာမှာတောက်လို့ရတယ်ဆိုတော့ထမင်းတွေပါလေဒီမှာစားလို့ရတယ်ပေါ့နော်ပြီးတော့ဒီနားမှာဆိုရင်အဲ့ဒီနေရာရှိတယ်ဆိုတော့ကျွန်တော်မနက်ကဒီကိုလာတဲ့အခါမှာဒီမှာလည်းဘယ်လိုပြောမလဲစာလဲလာလုပ်ကြရတယ်ပေါ့နော်ဆိုတော့ဒီနေရာကတော့လာပြီးချေးလုပ်လို့ရတယ်လို့စာလဲလုပ်လို့ရတယ်တကယ်ချင်းလည်းအေးဆေးလာပြီးတော့စကားလည်းပြောလို့ရတယ်ပေါ့နော်ဆိုတော့ဒါကတော့ဒီနေရာလေးပါ Raffles campus ဆိုရဒီလောက်ပါပဲ Raffles နဲ့ပတ်သက်ပြီးတော့အသေးစိတ်ပို့ပြီးသိချင်တယ်ဆိုရင်တော့လာမယ့် March လ4 ရက်နေ့ဘန်ကောက်အချိန်တနင်္လာနေ့2 နာရီအထိမှာ Raffles open house session ရှိပါတယ်ဆိုတော့ကျွန်တော်ရဲ့ video ရဲ့ description ထဲမှာ link လေးပေးထားပါတယ် comment မှာလည်း poster လေးပေးထားပါတယ်ပေါ့နော်အဲ QR တွေတစ်ဆင့် register လုပ်လို့ရပါတယ် register လုပ်မယ်ဆိုရင်တော့ application fee back 9000ပေးရမှာဖြစ်ပါတယ်ဆိုတော့ Raffles campus ဆိုရဒီလောက်ပါပဲအားလုံးကျေးဇူးအများကြီးတင်ပါတယ် bye bye